ကျမတို့ရဲ့ဒီဆုံးသွားတဲ့လူတွေကိုယ့်ရဲ့ချစ်ကိုယ့်ရဲ့ခင်နဲ့မိတ်ဆွေတွေကိုယ့်ရဲ့အမျိုးတွေကဒါသမီးတွေမိဘတွေတည်ဆုံးသွားတဲ့အခါမှာလွမ်းဆွေးပြီးတည်ဆုံးထားတဲ့တဲ့ချင်းလေးဖြစ်ပါတယ်ဒီတဲ့ချင်းလေးကိုကျမက မိမိအတွက်ကိုကျမရဲ့တိတ်ချစ်တဲ့ကြီးမိအတွက်ကိုယေရှုပါတယ်ပြီးတော့ကိုနေဆိုးရဲ့သမီးလေးအခုလက်တလုံးမှာယေနိပီဆုံးသွားတဲ့သမီးလေးအတွက်လည်းယေရှုကြီးတည်ဆိုးပါတယ်ယေရှုကြီးနားထောင်ပေးပါ This song is about her lovers passed away and she is mourning and thinking about him all the time. So please listen to this song. Thank you. You don't have to.